အားလုံးပဲမင်္ဂလာပါ ATTEducation မြန်မာရဲ့ Web Basic Class ကနေပြန်လည်ကြိုဆိုလိုက်ပါတယ်။ External ပြီးတော့ကျွန်တော်ကနောက်တစ်ခုဖြစ်တဲ့ Internal နီး Internal နီးမှာကြတော့သူကဘာလို့ရေးလဲဆိုလို့ရှိရင်ဒီမှာ Single Page ပဲเนาะ Single HTML Page ပေါ့เนาะ Web Page အဲ့တစ်ခုကိုပဲသူကအလုပ်လုပ်တယ်ဟုတ်နော်အဲ့တစ်ခုပဲအလုပ်လုပ်တယ်။ကျန်တဲ့ page တွေကိုသူကအလုပ်မလုပ်ဘူး။ဒါပေမဲ့ external မှာကျတော့ကျွန်တော်ဆုံးတော့အလုပ်တွေအများကြီးလုပ်လို့ရတယ်ပြောရတာ။ဒီရှိနာလေးမှာဟုတ်နော်အလုပ်တွေအများကြီးလုပ်လို့ရတယ်ပြောတာဖြစ်တယ်။ဒါကြောင့် external ကကျတော့ page တွေအကုန်လုံးလုပ်တယ်။အဲ့ဒါကိုဘာနဲ့ရေးမလဲဆိုလို့ရှိရင်ဒီမှာ inside ဟုတ်နော် inside ပဲ inside ထဲမှာလဲဆိုတော့ hard section ရဲ့ inside ထဲမှာပေါ့။ဟုတ်နော်အဲ့မှာတော့ style ဆိုတဲ့ element ပေါ့နော်။ Okay အဲ့ဒါကိုစပြီးတော့ရေးမယ်။ internal လေးအဲ့တော့ hard get section ထဲမှာဆိုတော့ကျွန်တော် hard get section ထဲမှာဒီမှာ ana ခေါက်လိုက်မယ်။အမှ style ဆိုပြီးတော့ကျွန်တော်ရေးမယ်။ ana ခေါက်လိုက်တယ်။ဒီမှာမှကျွန်တော်တို့ကဒီ p ကိုကျွန်တော်တို့ကပြောင်းမယ်။နော်ဒီဘက်မှာတော့ပြောင်းထားတယ်နော်။ဒါပေမဲ့ဒီဘက်မှာပြောင်းလိုက်ရင်ဒီဘက်ကဟာအလုပ်လုပ်မှာမဟုတ်ဘူး။ Okay အဲ့တော့ p ကိုဘာပြောင်းမလဲဆိုတော့ဒီခါတော့ text line ပဲပြောင်းမှာTouch line ကို center ပြန်ပို့မယ်။အဲ့တော့ဒီဘက်မှာကကျွန်တော် right ပို့ထားတယ်။ဒီဘက်မှာ center ပြန်ပို့လိုက်။ဟုတ်ပြီ။အဲ့ဒီကောင်အရင်ကမ်းမယ်။ပြောင်းဆုံးအောင်ပြီးပါတော့။ Okay center ရောက်သွားပြီ။နော် center လေးရောက်သွားပြီ။အဲ့လိုလုပ်မယ်။၃ခုက internet ကဒီ style တက်ထဲမှာကျွန်တော်ကဒီ head ထဲမှာပေါ့နော်။ဒီ body ထဲမှာဒီ head ကအပြင်မှာမဟုတ်ဘူး။ head တက်ထဲမှာပဲကျွန်တော်ရေးမယ်။ကြည့်ရမှာဒီကောင် P ကဒါပြောင်းနေတာဖြစ်တယ်ဟိုဘက်ဒီဘက်တွေပြောင်းနေတာဒါသိပြီမှာမဟုတ်ဘူးဆိုတော့ link တွေတစ်ခုလောက်ကျွန်တော်ချိန်ပြမယ်ဟုတ်နော် link တွေတစ်ခုလောက်ချိန်ပြပုံရအောင်မှာကျွန်တော်က social pattern ပုံစံလေးကျွန်တော်တွားမယ်ပေါ့နော် pattern မဟုတ်ဘူးကျွန်တော်ရိုးရိုး link မှာအရင်တွားအောင်မယ်နော်ရိုးရိုး link မှာ https://facebook.com/ username နောက်မှာFacebook okay ပါလေနောက်တစ်ခု https ပါပါ username စတာပါ okay ဒီနှစ်ခုကိုကျွန်တော်ချိန်ပါဟုတ်လားဒီနှစ်ခုကိုကျွန်တော်ဒီတိုင်းပဲအရင် run မယ်ဆိုရင်တော့ဒီတိုင်းပေါ့နော်တိုင်အောင်လေးနဲ့ပေါ်နေတာပေါ့အဲ့တော့ကျွန်တော်အရောင်လေးပါညာပြောင်းတယ်အရောင်လေးပါညာပြောင်းမယ်ဆိုတော့ဒီကောင်ဘာနဲ့ရေးထားလဲ A နဲ့ရေးထားတယ်အဲ့တော့ A ကိုရောင်ပြောင်းမယ်ခင်းရောင်ပြောင်းမယ်ပြီးတော့ရင်ခင်းရောင်လေးရင်ပြောင်းခင်းရောင်တော့ပြောင်းတော့အဲ့ဒါကိုမှကျွန်တော်တို့ဒီအောက်ကမြင်းချောင်းယူပေါ့နော်ဆောင်းတော့တွေ့လိုက်လားဒီအောက်ကမြင်းချောင်းယူကျွန်တော်ဖြောက်ချင်ဟုတ်နော်ဒီမြင်းချောင်းယူကျွန်တော်ဖြောက်ချင်အဲ့ဆိုရင်ကျွန်တော်ဘာနဲ့ရေးမလဲ Touch decoration အလှဆင်တယ်ပေါ့နော်ကျွန်တော်အိမ်နေမှာလေ decoration အလှဆင်ဘယ်လိုပေါ့ဒီကောက်လေးနည်းလေးအလှဆင်မယ်နန်းဆိုပြီးဘာအလှမဆင်ဘူးဆိုတော့ဘာမှမပေါ့ပေါ့အဲ့တော့အဲ့မှာမြင်းချောင်းလေးတက်သွား။ Okay ဒါနဲ့ရင်တော့ဒါ link ပေါ့နော်။ဒါ link Okay ဟုတ်ပြီ။ဒီမြင်းချောင်းအပေါ်တင်ခြင်းတယ်အဲ့တော့ဘယ်လိုလုပ်။ over line over ဆိုတော့အပေါ်ကိုနော်။အဲ့တော့ over line အဲ့တော့ default ကတော့ under line ပေါ့နော်။ဘာမှမမြင်နေတာဒါတူတူပဲပေါ့။ under line Okay ဟိုက over line လေးနဲ့သွားအဲ့ဒီကောင်ဘယ်လိုလုပ်လဲဆိုလို့ရှိရင်ဒီမှာလာမယ် inline css ဒီ hard section ထဲမှာကျွန်တော်ကဒါ external နီးဟုတ်နော် external နီးဆိုတော့ link ချိန်လိုက်ရုံနဲ့ဒီဘက်မှာ file အသစ်ထဲမှာပေါ့နော်ဒီ file ထဲမှာရှိမှဟာအကုန်လာရင်လုပ်မယ်ဟုတ်ပြီဒီကောင်ကျတော့ internal နီး internal နီးဆိုရင်တော့ဒီ file ထဲရဟာကိုပဲကျွန်တော်လုပ်မယ် channel file ကိုသွားပြီးတော့လုပ်မလို့အဲ့တော့ နှစ်ခုကိုရှင်ပြီးတော့ run အောင်အဲ့တော့ index မှာလေကျွန်တော်ဒီ link တစ်ခုချိန်လိုက် a* နဲ့ link တစ်ခုပြောင်းချိန်လိုက်ဟောအဲ့ဒါပြတ် CSS ဒါကတော့ style တော့ CSS ဟုတ်ပြီနော်တော့ဘာမှမရေးပဲနိုင်တော့ဒီထဲမှာ link တစ်ကြောင်းပဲချိန်လိုက်ပြီနော် pi index မှာကျွန်တော် run ကြည့်အဲ့တော့ကျွန်တော်ဒီမှာ p နဲ့ရေးထားတဲ့ဟာတွေကအပြာရောင်ဖြစ်တယ်ဒါကတော့မဟုတ်ပါဘူးဒီမှာအပြာရောင်မှာပေးသွားရပါတော့ညာသွားတယ်ဟုတ်နော် okay အဲ့လိုအပီထဲမှာအဲ့ external မှာရေးထားတဲ့ဟာတွေကဒီမှာချိသမျှ file တွေမှာသွားချိတ်တာနဲ့အဲ့ချိတ်တဲ့ဟာမှာအကုန်လုံးလိုက်ပြီးအလုပ်လုပ်တယ်။ internal ကြတော့ကျွန်တော်ဒီထဲမှာပဲကျွန်တော်အလုပ်လုပ်တယ်နော်။ပြင်မှာသွားပြီးအလုပ်မလုပ်ဘူး။ဟုတ်နော်။အဲ့လိုပုံစံစင်ပြင်မှာဒီ external file ကိုကျွန်တော်ဒီမှာချိသမျှ file တွေအကုန်လုံးမှာလိုက်ချိတ်လို့ရတယ်။ index မှာ content မှာအကုန်လုံးလိုက်ချိတ်လို့ရတယ်။ဒီထဲမှာရေးထားဒီ p လေးကပြောင်းသွားတယ်။အရောင်ပြောင်းမယ်၊ညာဘက်ကိုကပ်မယ်။အဲ့တော့ဒီမှာရေးထားတဲ့ p ကဒီလိုပေါ့။အကြောင်းပြောင်းသွားတယ်ညာဘက်ကိုကပ်တယ်။ဒီ H1 ကဘာလို့အရောင်ပြောင်းနေလဲဆိုတော့ဒီမှာ inline နည်းနဲ့ရေးထားတယ်နော်။ Sport နေရာပြောတာ inline နည်းနဲ့ရေးထားတာ H1 အရောင်ပြောင်းတယ်။အဲ့တော့ဒီ CSS ကပဲလာပြီးတော့ဒီမှာ cyan, dust cyan ဆိုတဲ့ဟာလေးပြောင်းတယ်။ကျန်တဲ့ဟာမှာကျွန်တော်မပြောင်းဘူးနော်။ဒါပေမဲ့သူ့မှာချိန်ထားတဲ့ဟာဖြစ်တဲ့အတွက်ကျွန်တော်က dust cyan ဆိုတဲ့အရောင်လေးပြောင်းသွားတယ်။ဟုတ်နော်။နောက်တစ်ခုဖြစ်တဲ့မှာ about မှာလည်း p တွေကကျွန်တော် dust cyan ဆိုတဲ့အရောင်လေးပြောင်းသွားတယ်။ဟုတ်နော်။ကျန်တဲ့ဟာတွေသွားထိပြရမယ်။အဲ့လိုပေါ့ဒါအိစာနဲ့ကောင်းကျိုးပေါ့ကြာ Okay ဒါတော့ example ကျွန်တော်ပြောပြရတဲ့ဟာနော် part ထဲမှာကျွန်တော် style နဲ့ကျွန်တော် body ပြောင်းခြင်း body လို့ရေးလိုက်မယ်ပြီးရင် background color ဟုတ်နော်ဒီမှာကျတော့ CSS မှာရေးရကြတော့ကျွန်တော်တို့တတိထားမိတာ background color လို့ရေးရနော်ဟိုတနေ့ကကျွန်တော်တင်သွားကြတော့ background color ကို PG နဲ့ရေးတယ်အဲ့နှစ်ခုကတော့မတူဘူးနော် CSS မှာရေးရင်တော့ background color နဲ့ပြောင်းဟုတ်နော် Okay ဒါ H1 ကိုကျွန်တော်အရောင်ပြောင်းတာပေါ့နော်ဒါ margin left တို့ပါတော့ဒါနောက်ပိုင်းကျရင်ကျွန်တော်လာမယ်ပေါ့ခဏထားလာပါဒါ inline นี่ပေါ့ဟုတ်နော် inline นี่ဆိုရင်မှာဒီကွင်းထဲမှာနော်ဒီမှာမြင်ရလားဒီကွင်းထဲမှာကျွန်တော်ထည့်တာနော်ဒီအပြင်တွေကွင်းရဲ့အပြင်တွေမှာမဟုတ်နော် style ကိုထည့်တာဟုတ်နော်အဲ့ကြမှာ style color ပြောင်းရင်မှာ align ပြောင်းရင်ပြောင်းတာ Okay ဒီမေးစံများရှိလို့ရှိရင်အောက်က comment မှာဖြစ်ဖြစ်လာပြီးတော့မေးလို့ရမယ် email ပဲဖြစ်ဖြစ်ကျွန်တော်တို့ ATTEducation.com messenger မှာဖြစ်ဖြစ်လာပြီးတော့မေးလို့ရပါတယ် Okay အားလုံးကျေးဇူးတင်ပါတယ်နောက်ထပ်ဗီဒီယိုမှာပြန်တွေ့ကြပါ